မာတာဆတုရေဒောမတာတကာအမီဆောအနာနီဒောအမားနောစဖိရစာကွေအစုလောအခေါ်ခိုဒောအပွေးနေဟိနေလအဂောဒဝေတနောဒောဟဲဆုတနောဒောပါဝဲလဘွာတာမဖုတဖာအခေါ်တီလောဒောအမားတင်ညာဝဲစီကောလောဒောစောပိဒရုစီဝဲတာဆောအနာနီယဒီသောနဂကတောကပလီကပလာတာလသာဆောဆွီဒောဟိနေဟောခိုအကောဝအပွေးလဲနဂောဒာနေတနောနေမေမီကောလီမာပွဲထော်နသပါမနီးလေဖဲအိုဒေါ်နာနေမေနတာဒာနေတမေပါဒေါ်လနစာကွေယောနေမေအိုလနဆုနဂဘွန်ဒာနေအပူတမေပါနကူထော်ဖာလောတာအီလနသကီပူပါမနီးလေတမေပါနဂတိုကပလီကပလာတာလေပွာကညောပါမေလေယွာလောဒေါ်ဆောအနာနီနာဟူတာကတိုနေတော့လောခီဝဲဒေါ်အသဟတ်ထော်ကွေဝဲလောတော့ဘွာလောအနာဟုတာတဖာဤဘာပလီဘာဖုတို့မာလောတော့ဘွာဖုတာခွားတဖာကဲဆွတ်ထတော့မူထော်အောတော့လဲစုခုလောပြော်လောတော့တာမာတာလသနာရိခခပုကွီတော့အမားတသိညာပါတာမာအသနေတော့ဟဲနူဝဲလောတော့စောပိတရုကတုဆွတ်အောသင်စာကွီဟောကိုအကဝေါနေထဲဤဟာစိပါရတကေတော့စိဝဲတာမေလီထဲနေလောတော့စောပိတရုစိပါအောသူပါသူသားတဖလို့ခွာဒီသောတေကလေးပစောယွာအသပါမနူးလေကွာကွာပွာလဲအလဲခူလောက်ကွီနွားနေအခေါ်အိုလဲဒရဲခေါ်တိဒေါ်ကလဲဆူကွီနာလောဒေါ်လောခီဝဲတကောခါလောအခေါ်တိဒေါ်အသဟာထုတ်ပြီဝဲလောဒေါ်ဘွားဖူတာခွာနီဟဲနူဒေါ်ချီဝဲလဲအတီဒေါ်လဲဆူခူလောက်ကွီရောလောအဝါအခေါ်လောဒေါ်တောက်အဖူခဲလောဒေါ်ကရေဘွာလဲအနာဟူတာမာအသတဖာနီပါပလီပါဖူတို့မာလောတော့တာပနောလောလတော့တာလောလူလောလအာမမာအသလဘွားတာမဖုတဖာဆုဘူးလောဘွားကောမူကလာလောတော့ဝဲတီအိုတော့အတတဖလခောလောဆောရှလမူအတာဒုခုဘူးခဲလောလောတော့ဘွားကတဖာနီဘလူအတတော့အတမှုပါနောတကပါမိမိဘွားကောမူပတုပါထောလောတော့ဘွားစုကိနကေကောမူတော့မူတော့ခွားနေမပဖုအတတော့အလပက္ကစားဘူးအာနေအနေတကီလောမာတာတိနေတော့ဘဝဟဲဆူဘဝပါဆူပါစားတဖာဆူကလေဘူးတော့ပလော်အော်လော်အလော်မီခတော့အလော်မီဖို့ဖို့ခုဒီတူစောပေဒရုလဲတာတော့အကဒူးကပါအော်တည်တည်လောတော့ဘဝကောမူဟဲဆူဘဝပါဆူပါစားတော့ဘလော်တနာဦးလော်အလူတဖာလော်ဝီဝတ်ထရီယေရုရှလီလောတော့ဘာတာမာဘလကီယောခဲလော်လောတော့ဘဝလူတာခူတော့ဘဝဦးလော်အတုခဲလော်လော်မီဘဝဆဒုကဲဆူတလော်ခုဖို့နီဝေဆတ်ထလဘွေတော့အတထော်စုတော့ပအစုလဘွားတာမဖို့လို့တော့ဒွန်းနူလဘွားကောမူအခုဘူးလောပါစာတော့ယွာကလူတကာအို့ထော်ခုအဒရလမူနာတော့ဆွဲထော်ကူရတော့စီဝဲတာလေဆတ်ထလတာလီဟီဘူးတော့စီတဲလောဘွားကောမူလတာမူအကလီအကထာကြီးခဲလက်တကေတော့အဝဲဒေနာဟုတာတော့လဲနူစုတာလူဟီဘူးလောကောကောတော့တုကေတော့ကိတာလောမေမေဘွားလူတာအခုတော့ဘွားဥတော်တဖာဟဲဝဲဝီတော့ကို့ဖို့ဘွားကုလူတာတော့ဘွားဣသရေလဖို့အသူကိတဘွားခဲလတော့မေဘွားလဆူခုဘူးတိတုအခဲဆူအဆူအိုလောတော့တာအခုတဖာလဲဝဲတော့တချီနေပါအောလို့ခုဘူးပါတော့ဟဲကိတေဖလာထော်ဝဲတော့စီဝဲတာမေမပတိခုဘူးကတိဟာတာခဒနေတော့ဘွားဘရတဖာဥဆတ်တလဒရက်ခေါ်တီလောမဆာတော့ဒူပေါ်တော်တော်ဗတတိနေပါဘွာလို့ဘူးတော့တကားပါတော့ဘွာလူတာအခုနေတော့တလူဟီအတုဖို့ခုတော့ဘွာလူတာအတုတဖာဒူနာဟုတာကတိုးနေတော့အသက်တီတော်လို့အဝဲတီအကြီးလို့တာဤကကဲထော်ဝဲလို့မနူးမနူးအကြီးလို့တော့မတာတကားဟဲစီပါဩကွာကွာဘွာလို့သူ့ပါအော်လို့ခုဘူးတဖာနေဦးဆက်ထလို့တာလူဟီဘူးတော့တိုကေတော့ကေဘွားကုန်မူလို့ဒူနူတဆူသူ့ဖို့ခုတော့တာအခုတဖာနေမေအပလီဘွားကောမူဟုတော့တိတုအသူတကူရောလလတကေတော့ဓမဆုပါတော့လေဝဲတော့ဟဲကိဆွဲော်လောတော့ဟဲကိဆွဲော်တော့ပါလောလဘွားတာဘွားအူဖူအဘူးလောတော့ဘွားလူတာအခုတီးကွာော်တော့စီဝဲတာတိတုသူသူတူကေတော့ကေတာလေတာအမီဤတကေတော့ဗမလို့သူသဘွားဘွားတင်မီပါတော့ကွာကွာသူမပွဲတော်ယေရုရှလေလသူတို့တာတော်တာတော့သူပါသူတာလသူကဒီပါဘာကညောတကအီအသွီလောပလောလော
တော့ဆောပိထရုတော့ဘွားတာမဖူးတဖာနေကတူဆွတ်တာတော့စီဝဲတာပပါစုရွာအာနေပစုပွားကညောတကေလောပပါဒီအက္ကစားဒူရဲ့ဆွတ်တကေယေရှုလသီပလာထောမသီအော်လထူအလိုလောအဝဲတာနေရွာပါထော်ထော်လအစုထွဲတာဝဲဒီသောအကကဲထော်ပွားခိုဒေါ်ပွားဥကေခော်ကေတာဒီသောအဟေတာပွဲရလောကေတာဒေါ်တာပလာတာတဲ့ပါလဣစရေလာလောဒေါ်ပဝဲတာဤပမေအပွားဥသလဲတာနေတဖာအကေလောဒေါ်သာစောဆွီလရွာဟေလောပွားလအစုဩတဖာနေမေတာဥအသစေကောလောဒေါ်အဝဲတီနာဟုတာဒေါ်အတပါပုတဲ့ဒေါ်ကုဝဲလအကမာတီဩလောဒေါ်ဘွားတူလို့တာတူတာသောဘွားဖာရီရှယ်လဘွားကောမူခဲလယူယောဩကိုဝဲမီလစောကမာလီလာတကဝဲဆွတ်ထလဘွားတာဘွားအတာဥဖုအပူဒေါ်မာလူဝဲတီတူဘွားကဆွတ်ထဘွားတာမဖုစုခိုးတဆူလောဒေါ်စီပါဩဘွားဤဆွေးလာဖုသေးဒီမာဖွားဤဒီလေဒီလေနေဖလောသုသတကေအဂေဒီဤလဲအနီအသောဤတခလူပါဒီပါတော့စောသုဒတကရေဆတ်ထဒေါ်စီဝဲတာလဲသာမီတာဒေါ်ပွားလူကရခခဘလူအသာတော့အော်လောဒေါ်သီဝဲဒေါ်ဖဲတာပွားလဲအစုကင်းနာကေအော်ခလနီလောမူလောဖဒေါ်တကဲထော်ပါလဲတာနော်တမီပါတာနီအလောခီတော့လက်ပဆက်လောပမီအမှုနီတဖာဘွားကာလီလာဖိုးစောယူဒတကရေဆတ်ထဝဲတော့လွဲနေပွားဝုံမူဖတ်လို့ပို့ထော်အခီလောဒေါ်ဝဲနီဟာဝစီကောဒေါ်ဖဲတာပွားလဲအစုကင်းနာကေအော်နီလောပရီလောပရာဝဲခဲလလောဒေါ်ခက်ကနေဤယစီပါသူဘွားတဖာဤဟာဆွေအောဒေါ်ကိုအိုဒါဝဲတကေအဝေဒီဤတာကူတာဖတ်တော့တာမာဤမေကဲထော်လဲဘွားကညောတော့ကတူးတာတာလဲတာဟာဝော်လောဘာဆာဒေါ်မေပါခတော့ရွာတော့သူမဟာဝော်အော်တသိပါဒီသို့သူသူတကဲထော်ဘွားညှူတာတော့ရွာတကေတော့ဘလော်သူသတကေဒေါ်ဒုက္ခနာအကလူတတာတော့ကိုကေဘွားတာမဖုတော့ဖလီအောဒေါ်မာလူအောဒီသို့အသူတစီတဲ့တဲလော့တာလောယေရှုအမီတဝေဒေါ်ဘလကူယောလောမာတာတိနေတော့မေတာပါအောလောဘွားကရဒုတာမေဆွာလောအမီဟုတော့အဝဲတိဒုက္ခတခုဒေါ်ဟာထောကွေဝဲလောဒုကေတာဘွားအတောက်အဖို့အမညာလောတော်တဆုတီပါတော့ဒုကေတော်ကိတာဒေါ်စီတဲ့တဲလော့ယေရှုခရစ်ရေလောဒါလူဟီဘူးဒေါ်တဟီပါတဟီတဟီပါတဟီကို့မူနီတဲ့လောမာတာဆုဒုခုလောမူနီတဖာနေအပလေအပေါ်အားထော်ဒေါ်ဘွားကတိုဟိလီအကလူအပွားမှုကမဲတဖာမာတာကွာကပအော်လောကို့မူနီတဲ့အတလူအော်လူအော်တတတော့ကတုကတိတလဘွားရေဘရီဖို့အလူလောဒေါ်ဘွားတစီခီကနေကို့ဖို့အပလေအပေါ်ရောမူဒေါ်စီဝဲတာပလဲတတပဝဲယွာအကလီကထာဒေါ်မာတာအော်တာအော်တာနေတကြီးတပါပါမာတာဒီနေတော့ဒေါ်ပွေသည်ဘွားနွေးကလည်းအပါတားဥအသလည်းအွေဒေါ်ပွေဝဲတော့သာစောဆွီဒေါ်တာကူသေးကူပါလေတိကလာနေခွေထဒီတော့ဘကပါထော်အော်လေတမိုင်းအခုတကေမိမိပွဲတာဤဘကပါထိကပါတာဒေါ်မာတာအကလူကထာအတမာတတိခောလောဒေါ်တာကတူနီမာပွားကောမူတာဒေါ်ခူထဘွားပွေဝဲတော့တနာတော့သာစောဆွီစောစတိဖာဒေါ်စောဖီလီပုဒေါ်စောပရာခောဒေါ်စောနီကာနောဒေါ်စောတီမိုဒေါ်စောပါမေနာဒေါ်ဘွာလောအန်ဝဲလောဘွာယူဒါဖိုးအလူလာဘွာအာတီအော်ဖိုးတကစောနီကလာတိတဖာဒေါ်ပါလောလောဘွာတာမဖိုးတဖာမေညာဒေါ်အဝဲတိပါထုကဖာဒေါ်ပါဆူလောအလူလောဒေါ်ယောအကလူအကထာဟူထောသားလောဒေါ်အပလေဘောအာထောအာကလေလောယေရုရှလေဘူးဒေါ်ဘွာလူတာတို့ဝောမူဖတ်တို့စုကေနာကေဝေလောဒောစောစတိဖာလောပွေဒောတာစုဒနာဒောတာစုတာကမောဒောမာတာလောလူလောလဒောတာပနောလောလဖတ်တူလောဘွားကောမူကလာလောဒောဘွားဘာခါရောဘူဘလောကိုဝေလောဘွားလီဗီတီဖိုဒောဘွားကူရေနီဖိုဒောဘွားအလစ်ဆန်ဒရီဖိုဒောဘွားကီလီကီဖိုဒောဘွားအာစီဖိုတေတဖာမူနေဝေဆတ်တော့တက်လို့ခိုးလို့တတော့ဆောစတိဖာလောတော့အဝဲတီတရဆတ်တာကူသေးတော့တလအကတူဝဲလို့အော်နီတသေးပါဒူနူတဆူဝဲတီမခုသူဘွားဥဒလအစီဝဲတာပနာဟုအကတူတူတူဆောမိုရှိတော့ယွာလောတော့တစားထော်ဘွားကောမူတော့ဘွားသူကိတာဘွားတော့ဘွားကွဲလီတီတဖာအခီတော့ဟဲခေါ်ဆူအိုတော့ဟိခါအော်တော့ဆွေအဆူဘွားတာဘွားတာဥဖိုးတော့ပါလို့ဘွားဥတာကပလီကပလာတဖာလေအစီဝဲတာ
ဘွားတကားဤတဆိုးတေပါတော့ကထိုးလူတွေတာအလောစောဆွီဤတော့တာတိုတာတော်လောအဂီဒီပနာဟုအစီလေဘွားနစာရီဖူယေရှုတကားဤကမဟာဝတာအလောဤတော့ကလေးလူအလူအလာလို့စော်မှုရှိဟေလောဘွားလောတော့ကရေဘွားစင်တော်လေဘွားတာဘွားတာအဖို့အဘူးတဖာနီဘွားထီအောတော့ထီအမေလောကလို့မုခိုကလူတကားအမေလောမာတာဆုလူနွီတော့ဘွားလူတာအခုစီဝဲတာဒါနေတဖာမေအတိနေရတော့အဝဲတာစီဂါတော့ပွေသေးတော့ပါတေကနာတကေလဘပါဆိုအာဗရာဟာတခရစ်အိုဝဲဆိုဝဲလေခါရာတော့ဒါလာတာကပေါ်အကစားလောဖလားတော်အတလောဩလေမစ်စပဒာမီအပူတော့စီပါဩဟာတော်ကွီလနတိနကောတော့လနဘူးနေတီယိုဩတော့လေစုထီကောလယကတုနေနာတကေဒုနေတစုဟာတော်ကွီဝဲလကောကေစစ်တော့လေအိုဝဲဆိုဝဲလခါရာတော့အပါတိဝဲအလောကီတော့ဟာတော်ဖဲနေစုခောလသူ့အိုသူ့ဆိုလအပူခဲကနီဤလောတော့တဟီလောပါအတာနေတာလအပူနောတမီပါထဲအခေါ်ရောအလော်တပူကိုတဟေပါဝဲပါဒေါ်လန်ဆိုအာဗရာဟာတခလူထော်ဖိုးဒီပါနေစီပါဝဲလအကဟေနေသားအော်တော့အခလိအတာလအလော်ခီလောဒေါ်ယွာစီဝဲဒီအခလိအတာကိုအိုတမီလတခေါ်ဘောမှုအကူဒေါ်ကဘာဒါမဲကဲကူအော်ဒေါ်ဒါမာအောမာနာအော်အနီလူကီရလောဒေါ်ယွာစီဝဲတာဘွာတကလူလအမဲကဲကူအော်နေဧကစီညော်လောဒေါ်ဒါနေအလော်ခီတော့အဝဲတေကဟထော်တော့ကမာယတာဖဲ့ဤလောတော့ဟီလိုအော်လတာကူတရီအတာအလောအော်လောလောတော့ဒီနေတုဆိုအာဗရာဟာထော်ဖိုးဆိုဤဆက်တော့ကူတရီအော်လမူခော့နေတနီလောတော့ဆိုဤဆက်ထော်ဖိုးဆိုယာကူတော့ဆိုယာကူထော်ဖိုးပရာဒစီခိတူအပါလောတော့ပရာဒစီခိတူအပါနေအတကေဝဲတော့စားကွီဆိုယူတဆူအကူပတုအပူတော့ရွာအိုတော့အော်တော့မာပူပလက်အော်လအတာနာတာပေါ်ခဲလတော့ဟီလိုအတာပလူတာဖိုးတော့အတာကူပါကူသေးလအကူပတုအစောပါဖားရုအမေညာတော့အဝဲတာပါအော်လအကူပတုအခိုတော့အဟီတော့ပြညာအခုလောတော့ဒါတာဝီလော်တို့အိုထော်လဂေါ်အကူပတုအပူတော့ကောကနာကအပူတော့တော့ကောတော့တော့ကောတော့ဘာဒါနာတာဖို့တို့မတော့ပပသေးတတိနေပါဒါအော်တာအောပါလောတော့ဆောယာကူနာဟုလဘူးအခုအိုလဂေါ်အကူပတုတော့မပပသေးလဲလော်ဆိုးဝဲလောတော့ပွဲတော်ခီဘော့တဘလောနေဆိုယူတာလောဖားတော်ကေတာလဒေါ်ပွေဒေါ်ဆိုယူတာအပုတီအဖလားတော်လစောပါဖားရုလောဒေါ်ဆိုယူတာမပ်ကလည်းကုကေပါဆောယာကုဒေါ်ကေရေပွာဒေါ်ပုဒေါ်တီတော်အနှီးစည်းရေကခဲလောဒေါ်ဆိုယာကုလေလောစုအကုပတုအပုဒေါ်ကစားတာဝဲတီဒေါ်ပပတိစီကောလောဒေါ်ဘာတာလေယုအောစုရှကေဒေါ်တာပါအော်လဒါတော်ကုအပုလဲဆိုအာဗရာဟာပွေလဲစီလဲဆိုရှကေအပါစောကုမှုအဖိုးခွားတပါစုဘူးလောတော်ဒူးဒါစီပါကတော်လေရွာဆူတာတော်ဆောအာဗရာဟာအဘူးထော်တော်ဂရတဖာနီအာထော်ဝော်ထော်တော်ဂူထော်ပတော်ထော်လေအကုပတုဒူလော်လေဆောပါအဂါတကာကဲဆက်ထလက်တတိညာပါဆောယူတာနီလောအဝဲတကာမာပပွားကလူနီတော်ဒါကူတာဆတော်မာအမတော်ပပတိတော်ကွီတီကွီအဖိုးအလီနီးတူအတူတကဲထော်တကီလောလက်ကတော်ဖဲနီဂါအကီဝော်ကီလေရွာအမေညာဆောမှုရှိတကာဥဖလက်ဒေါ်တာလူအော်အော်လအပါဟီဘူးတလာလောဒေါ်လအပါကွီတေကွီနေဖာရိုအဖိုးမှုထွတ်တော်အော်ဒေါ်လူကီအော်ဒေါ်ပါအော်လအဖိုးခွာတာဝဲလောဒေါ်ဆောမှုရှိမာလိုကွာအကုပတုဖိုးအတာကူသေးကူပါခဲလဒေါ်အိုဒေါ်အဆုအကမော်လအတာကတူဒေါ်လအတာမာတဖာလောဒေါ်ဒူးအတာပွဲထော်အနီလူစီတော့ဒါလူထော်လအတာလေအကလေအိုတကုအတော်ပွဲကွာဣစရီလာဖိုးလောဒေါ်ထီမတာတကာပါဒါမာအော်တတော်တလူပါတော်မာဆောတော်မာဆတာအလဘာလအပါဒါမအောအောတော်ကလောကွေပွားအကုပတုဖို့တကလောတော်ဆုကမူဝဲလအတော်ပွေတိတဖာနေအနာကပလရွာခေလောအတာဥကီခောကေလသာစုပူလောမာဆာတော်အဝဲတိအနာတပမဝဲပါတော်မူစီတော်တနီနေဂါထောတာလိုအတာဖွဲမှုတော်အဝဲတာတုနေတာလောအတော်တဆာတော်အခီလီတုအကခုလို့ဖို့လို့ဝဲတော်စီဝဲတာဘွားကညောတေသူမိတော်ပွေလောဘာမနူးလသင်းမာလိုတူတာလေဒါတော်တူလိုပါလေတော့ပွာလဲအမအဟုမောတတော်တူလိုပါတကနေဆော့ကွီအော်တော်စီဝဲတာမိမတာပါနာလေပတူပွာတော့ပွာစီညောကောလေပခေါ်ကူတရာလေဒီနမတိပွာအကုပတူဖိုးမဟာအတုနေမင်းကမာတိရာစေကောအာတော့စောမှုရှိဟာကွီဝဲလေဒါကတူဤခု
တော့လေအိုတမူလကောမီဒီယာတော့ထော်ဖို့ဖူးခွားခီးရဖဲနေလောတော့ဒူးအနီလူစီပွဲထော်တော့ယွာကလူတကာလော်ဖလားထော်အတလောလဲတေတာစုတပူလဲမေဦးလာကလာလက်ကဆစီနာအပဂါမူကနဲလောတော့ဒူးစော်မရှိထီဝဲနေတော့ကမောကမာဝဲလဲတောက်အိုဖလားထော်နေအခုတော့သူ့ဘူးခေါ်အတဒီတို့အကွာထီးကွာဆအဖွင့်မှုတော့ကစားကလူလောမာအောရေးတာဤယမေနဘာတိအကစားစောအဗရာဟာအကစားတော့စောဤစေအကစားတော့စောရကုအကစားလောတော့စောမရှိကနုကစုတော့ကွာဝဲတပူပါလောတော့ကစားစီပါအောဘောလောကွီနခော်ဖိလနခော်လူတကေအဂေဒီဤဒါအလောလနယောလောနေမေဟောကုစောစရီလောယခိယဘွာဘာဒါမာအမတော်အောလအကုပတုအပူနေထီတော့ယထီလီတော့အကူအကစွားနေရနာဟုလီတော့ယဟဲလော်လီတို့ယကမာပူဖလက်အော်လောတော့ခဲကနီဤဟဲခောယကမန်လေဆူအကူပတူအပူလောဒါလောစောမှုရှိတကနေလက်ကညိုကွီအော်တော်စီဝဲတာမိမတာပါနာလပတူပွားတော့ကစညောကောတကလည်းနေယွာမဲလော်အော်ဒီတို့အကကဲပတူတော့ကွာဥကေခောကေတာလဲကလူလဲအိုဖလားထော်လဲအော်လသေတာစုတပကောအပူတကအစုပူလောတော့အဝဲတာစရထော်အော်တော်မာတာလော်လူလော်လာတော်တာပနော်လော်လာလေကိုအေကုပတုအပူတော်လဲပေါ်လေကိုတော်လဲကာမူကနဲအနီလူစီလော်အီအီမေစောမူရှိတကလည်းအစီပါရွာဣစရီလာဖိုးကစားရွာကတုကေဆက်ထဲနေသူဝီတကလည်းသူတော်ပွဲကလာဒီယာဤတူလော်အဝဲတာနေသူမဒုက္ကနာကလူလော်အီအီမေပွာလဲဩတော်တာအိုဖိုးလဲကာမူကနဲဩတော်ကလူလဲအကတိုတာတော်အော်လဲကစဲစီနာတော့အိုတော့ပပါသေးလေအတို့နေဒါအကလူမူဒီတို့အခေလောကေလဲပွာပဝဲတာဤလောအဝဲတာနေပပါသေးတစုပါဝဲပါတော့ဆော့ကွီအောတော့ကေကေဝဲလအတဆူအေကူပတုတော့စီပါဆောအာဟာရတီးနေပွာလေအကစားတဖာလေအကလေလေပမင်ညာတကေအဂေဒီဤဒါလို့ဆုံမှုရှိလို့အစရထောပွာလေကိုအေကူပတုအပူတကာဤဒါမာအတလောအော်ဒီလေဒီလေနေပရတိညာပါဒေါ်လာမနီတဖာနေအဝဲတီတေးဝော်ဖိဖို့တူဒေါ်လူဒါလူလဒါဝော်နေဒေါ်မူလာဝဲလဒါလေအမာလအစုဒါဝဲလောဒေါ်ယွာခာဒုခလတလောဒေါ်ညိုးကွီအောလီတိုအကပားထော်မူကိုအတူမူလီတာကွဲအတလောဝီတီတဖာအလီကူအတူလောဣစရီလာဟီဖို့တေယအနီလူစင်ညာလကွာမူကနဲနေသူဟဲဆူနေရလဒါကလောတိကွီဒေါ်ဒါလူစီကောဟာဒေါ်သူဆူထော်မူလာအတေတော့တึกစာရာဖာအစာအဖောလောအဝဲနေမေတာဝော်လသူးမာဒီတို့တึกဘူးထော်ပါထော်အော်လောတော့ရကလေဆိုသူစုဘာဘူးလို့အဝါမခေါ်လောပပတိအိုတော့ဓာဥအတအတဲလပကမကနဒီပွာလအကတိုတာတော့စောမှုရှိတကမာလို့ဝဲဒီတို့အကမာအော်ဒီအကေအော်လအထီဝဲအသွနေလောတော့ပပတိတို့နေဝဲတော့ဟဲဆိုအော်တော့ဆိုယူရှုစုဒါနေတာပွာကလူတဖလေရွာညိုးကွေအော်လပပတိအမေညာဒူလော်လဆော်ဒါဝိအမှုနီနေလောအဝဲတာနေဘာဒါပြုတာဖိုလရွာတော့ခေးတာလဲအဝော်တာဝဲလက်အကခုနေစော်ယာကူအကစားအိုးအလော်လောဘာသာတော့စောရှလမိုမာထော်အဟီလောမေနာတကေဒီနေတော့ဒါအထောကတဲ့တကာတူတူဆုပါဝဲလဲဟီလဲပွာမာလဲအစူပါဒီဝီစီဝဲအတုမုခုမေယလောပစူတော့ဟော်ခုမေယခေါ်ယောအလော်လောသူကမာဟီလဲယောဝမနူးလဲကစားစီဝဲတာယောဝိလောမီမနုတမီလေဒါခဲလော်ဤတမီပါယမအော်လေယစုပါဂွာကိုစုတော့အတတော့အနာတပါတာကုတရီပါတေဦးသူထောတာမာတဆောစုတဘိုးယူခောလောဒီသူပါတေအတုနေမေသူစေကောလောဝီလေသူပါတေတမအဲမာတော့ပါနေမေဖဲလက်တကလေတော့မာတိပွားတဖာလက်အစီပါဝဲလောတာတော့တာလို့တကခဲနေတော့သူကဲထော်ခဲကနီဤလောပွားခေလောကွေော်တော့ဂါမာတိအော်နေလောသူဝဲတာဤသူတို့နေဒါအကလူအကထာလဲကလူတဖာကတဲ့ကတော်ဝဲပါစားတော့သူတို့နေပါအောပါတော့ဒုအနာဟုတာတဖာနေတော့အသပါမှုတဲ့တော့ဤစခိအမဲလဲအလိုလောမိမိအဝဲတာနီလဲထော်ပွဲထော်တော့တဆောဆွီတော့ကွာထိတာဆူမှုခိုတော့ထိပါရွာလာကပေါ်တော့ယေရှုဆွတ်ထော်လဲရွာအဆူထွဲလောတော့စီဝဲတာကွာကွာယတိမှုခိုဥတော်တာတော့ပွားကညောအဖိုးခွားနေ။ဩစတဲ့လေ၊ယွာစူးထွဲလော။တော့အဝဲတေကုပသူထော်လအကလူဖတ်တို့တော့မဘခနာ။တော့ခွေခော်ဝဲလအတတ်ဖလခော။စူးအိုအိုတော့ဟောထော်ကူရစူးဝီကလ။တော့ကူရလလော။
တော့ဘွားဥတတဖာပါလို့အခုတို့လို့ဘွားဖူတာခွာကိုဝဲမီလို့စောစောလူအခေါ်တီလို့တော့ဝဲတေခွိစောစတိဖာလို့လေဖဲဘာထူဖာတာတော့စီဝဲတာယေရှုကစားတူလို့ရတာတကယ်တော့အဝဲတာခီလို့အခေါ်တော့ကိုဘသူထော်လို့အကလူထတ်တော့ကစားဂျာတဲ့ပါဤသူပါလို့အဝဲတေလို့စီဝဲဒီနေတော့မိသပေးဝဲလော